အားလုံးမင်္ဂလာပါဆိုတော့ဒီတစ်ခေါက်မှာတော့ကျွန်တော်တို့က HTML အလင့်အကြောင်းပြောပါမယ်ကျွန်တော်တို့အရင်တော့ page တွေစောက်ခဲ့တယ်ပေါ့လေ page တွေစောက်ခဲ့အဲ့ page တွေကအဆက်ဆက်မရှိဘူးဖြစ်နေကျွန်တော်တို့ဒီ HTML လေးကိုကျွန်တော်ဒီ supply text ကိုကျွန်တော်ဖွင့်လိုက်ပါမယ်ကျွန်တော်တို့ header နဲ့ပတ်သက်တဲ့ exercise တွေလုပ်ခဲ့တယ် image နဲ့ပတ်သက်တဲ့ exercise လုပ်ခဲ့ background နဲ့ပတ်သက်တဲ့ exercise လုပ်ခဲ့ပေါ့နော်ဒါပေမဲ့ဒီတစ်ခေါက်မှာတော့ကျွန်တော်က link အကြောင်းတောင်းပါမယ် link ကတော့ဒီ page တစ်ခုနဲ့တစ်ခုကြားဆက်ဆက်ပေးတဲ့ပုံစံဖြစ်ပါတယ် page link ကိုဘယ်လိုမျိုးသုံးလို့ရလဲဆိုတော့ website တွေကိုလည်း link အနေနဲ့ချိတ်ပေးလို့ရတယ်လို့ဒီ internet page တွေအတွင်းမှာလည်းချိတ်ဆက်လို့ရပါတယ်အဲ့တော့ကျွန်တော်ကဒီအားလုံးမဲ့ဆိုတော့ folder လေးအစ်စ်ဆက်လိုက် HTML နဲ့ပါနော်ဆိုတော့ကျွန်တော် link ပါနော် link ဆိုတော့ folder လေးကိုကျွန်တော်ဆက်ပါမယ်ဟုတ်ပါအဲ့တော့ကျွန်တော်ကဒီမှာရေးမယ်ဆိုလို့ရှိရင်ကျွန်တော်ပထမဆုံးဘာလုပ်မလဲဆိုတော့ကျွန်တော် page နှစ်ခုစောက်ပါမယ်ပထမ page ကတော့ page 1sorry page1.html ဖြစ်ပြီးတော့ကျွန်တော်နောက်ထပ်တစ်ခုထပ်ဆက်ပါအောင်မယ်အဲ့ဒါကိုကျွန်တော် page2 လို့ပေးလိုက်ပါမယ် page2.html လို့ပေးလိုက်ပါမယ်ဆိုတော့ h1 မှာကျွန်တော်ဒီຢာကိုရေးလိုက်ပါမယ်နော်ကျွန်တော်တစ်ခုရှိတဲ့တစ်ခုပေါ့နော်ရှိတဲ့တစ်ခုကူလိုက်ပါမယ်ဟောင်းနည်းကျွန်တော်ကူလိုက်မယ်ဆိုတော့ຢာကိုကျွန်တော်ကူလိုက်ပါကျွန်တော်မလိုရကျွန်တော်ဖြတ်လိုက်မယ်အဲ့တော့ဒီမှာလဲပြင်လိုက်ပါမယ်ဒါက page 1ဒါ page 2ပေါ့โอเคဆိုတော့ကျွန်တော်တို့ကဒီ page တစ်ခုကိုချိတ်ပေးရမှာပေါ့နော်ကျွန်တော်ဒီမှာလဲထပ်ရေးပြလိုက်ပါမယ်နော်ကျွန်တော်သိအောင်ဆိုပြီး h1 header 1လို့တုံးပြီးတော့ header ကိုမှတ်မိကြလို့ဒါမသိဘူး h1 လို့ပေးလိုက်မယ်ဒါတော့ page 2လို့ပေးလိုက်မှာเนาะအဲ့တော့ကျွန်တော်ဒါကို save လုပ်လိုက်ပါမယ်ပြီးတော့ကျွန်တော်စမ်းကြည့်အောင်ဆိုတော့ကျွန်တော်ဒီမှာဖွင့်ကြည့်မယ်ဟော link exercise ရမှာเนาะ page 1ကိုကျွန်တော်တို့ဖွင့်ကြည့်မယ်နော် page 1ပြီးတော့ page 2ကိုကျွန်တော်တို့ဖွင့်ကြည့်မယ်ဒီလည်းဒီလိုလေးလေးဖွင့်လို့လည်းရပါတယ် page 2ပေါ့เนาะရအဲ့တော့ကျွန်တော်တို့သွားကျင်တာ page 1နေ page 2ကိုသွားကျင်တာပေါ့နော်ဒီကျင်ရှင်းရှင်း link ကိုရေးပြရအောင် link က a tab ပေါ့နော် a ဆာ a နဲ့ဆာရွက်ချက်ချင်း a နဲ့ပြန်ပေးလိုက်ပါဆိုတော့ link မှာ review နှစ်ခုရှိပါတယ်နောက်တစ်ခုက direction ဖြစ်ပါတယ်ကျွန်တော်တို့ကဘာလို့ဆိုတော့ a href နောက်မှာကိုသွားကျင်တဲ့ destination မှာ direction ဒါမှမဟုတ် destination ပေါ့နော် destination ဆိုတော့ကိုသွားကျင်တဲ့နေရာနောက်ကကြာဒီမှာကြာ description ကိုရေးပြရပါအဲ့ကျွန်တော်ရေးထားတဲ့ page လေးပါအဲဒါလေးကိုပြန်ပြီးစမ်းကြည့်ရအောင်ဆိုတော့ကျွန်တော်တို့ကဘာဖြစ်လဲ description ကကြည့်ကြည့်ရအောင်ကျွန်တော်က description ကအဲဒီ a link a tag နဲ့အဖွင့်နဲ့အပိတ်ကြားမှာပါတဲ့ဥစ္စာ description အနေနဲ့ပုံမှာဖြစ်ပြီးတော့ destination ကနှိပ်လိုက်ရင်ပုံမှာဖြစ်ပါနှိပ်တိုင်းရင်တော့ဒီမှာတော့ဘာမှပုံ destination လို့မြင်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ page 1နဲ့ page 2ကိုသွားကျင်တာပါအဲ့တော့ဒီမှာ page 2သွားကျင် page2.html ဆိုတဲ့ file ရေးပေးရအောင်ဆိုတော့အဓိကတစ်ချက်ကြည့်နေတာဒီမှာပေါ့နော်ကျွန်တော်တို့ကဒီနောက်က .html ဆိုတဲ့ extension ကိုထည့်ပေးဖို့လိုတာပါ။ Okay အဲ့ဒါလေးကျွန်တော်တို့ကြည့်အောင်။အဲ့တော့ဒါလေးကိုအတိတ်ပဲရှိအောင် description နေရာမှာကျွန်တော်အတိတ်ပဲရှိအောင်ဆိုရော go to page 2လို့ပေးလိုက်ပါမယ်။အဲ့လေးကျွန်တော်စမ်းကြည့်အောင်။အဲ့လေးကျွန်တော်စမ်းကြည့်အောင်။အဲ့လေးကျွန်တော်စမ်းကြည့်မှာဆိုရင် go to page 2လေးတွေ့တာဖြစ်ပါလိမ့်မယ်။အဲ့ဒါလေးကိုနှိပ်ကြည့်လို့ရှိရင်ကျွန်တော်တို့ page 2ကိုရောက်သွားတာဖြစ်ပါတယ်။ဆိုတော့ကျွန်တော်နောက်တစ်ခုထပ်ရေးပါမယ်။နောက်ကျွန်တော်ဒီ example အလဲအရှိမှနေပြန်ရေးပါမယ်။ href equal to ဆိုတော့ကျွန်တော်တို့ကဒီမှာဒါကပါလဲဆိုရင် destination ပေါ့။ nation ပေါ့နော်။သူသွားခြင်းတဲ့နေရာပြီးတော့ a link တက်တာနဲ့ချက်ချင်းပြန်ပိတ်လိုက်ပါတော့။ကြားမှာကြတာသူက description description ဖြစ်ပါလိမ့်မယ်။ဆိုတော့ကျွန်တော်ဒီ link ကိုဘောနော် link မဟုတ်ပါဘူးเนาะ html တက်အတိုင်းကိုကျွန်တော် comment ပိတ်မှာပေါ့နော်ဒါ display only တက်ဆိုရင်ဒီလိုမျိုးပိတ်လို့ရပါတယ်ဒါ html comment ပိတ်တဲ့ပုံစံဖြစ်ပါတယ်အဲ့တော့ကျွန်တော်က page 1ကိုလည်းပြန်သွားလိုက်ပြီ href equal to page1.html ပေါ့နော် page 1
ဘာကြောင့်ကျွန်တော်ဒီလိုရေးလဲဆိုတော့အမှန်ကတော့ page 2ရောက်သွားတယ်ပေါ့နော်ဒီမှာ page 2ရောက်သွားကျွန်တော် save လုပ်လိုက်ပါ page 2ရောက်သွားတဲ့အခါမှာ page 1ကိုပြန်သွားခြင်းတဲ့အခါဖြစ်မယ်ပေါ့နော်အဲ့ဒီအချိန်ကျတော့ page 1ကိုလည်းပြန် link လုပ်ပေးမှရပါမယ်နော်အဲ့တော့ဒါလေးကိုကျွန်တော် copy ကူးလိုက်ပါမယ်ပြီးတော့ page 2မှာလည်းကူးလိုက်မယ်ပေါ့ကူးလိုက်မယ်အထုံးစံတိုင်းမှာကျွန်တော် body ထဲမှာရှိရတဲ့ body ကနေပြီးတော့ temperature ကိုရေးထားပါတယ်။အဲ့ကြည့်လို့ရှိရင် go to page 1 page 1ပြန်သွားတယ် page 2ကိုပြန်သွားလို့ရပါတယ်။ဒါကတော့သူ့ရဲ့ navigation ပေါ့နော်။ဒီ site website တွေမှာ navigation အလုပ်လုပ်တဲ့ပုံစံဖြစ်ပါတယ်။ဘယ် site မဆိုဒီတိုင်းပဲအလုပ်လုပ်ပါတယ်။ဒါတော့ပြောပါ။နောက်တစ်ခုကကျွန်တော်တို့ external link ကိုလည်းပေးလို့ရပါတယ်။ကျွန်တော် page 1ကိုပြန်သွားလိုက်ပါမယ်။ external ဥပမာဆိုရင် Google ကိုသွားကြမယ်နော်။ကျွန်တော်တလိုင်းချလိုက်မယ်။တလိုင်းချတဲ့ဥစ္စာကို BR လို့သုံးပါတယ်။ကျွန်တော်တို့ကသုံးမြင်လို့ရှိရှိကျွန်တော်ကအပြင် external လည်းတွားလို့ရပါတယ်အဲ့ဒါဆို http ပေါ့ internet မှာဖြစ်တဲ့အတွက် http ဆိုတာထည့်ပေးရတယ် slash တဲ့ပေါ့ www.google.com သူ့ရဲ့ description ကတော့ကျွန်တော်ပြောသူရယ်ဒီနောက်မှာရပါတယ် go to google ပေါ့နော်ပြီးတော့ a link နဲ့ဆက်ရတဲ့အိမ်နဲ့ပြန်ပေးပေးရတယ်အဲ့ဒါကျွန်တော်ကြည့်အောင်ကျွန်တော် save လုပ်လိုက်ပါပဲပြီးတော့ဒီမှာ refresh လုပ်ကြည့်အောင် okay ခဏကျွန်တော်ပါလို့သွားတယ်โอเคကျွန်တော် page 2မှာရေးထားလို့ဖြစ်တယ် sorry page ရပါတယ် page 2ပေါ့เนาะအဲ sorry page 2ပေါ့ go to page 2ဆိုရင် go to google ကိုနှိပ်လိုက်လို့ရှိရှင်เนาะ go to google ဆိုရင်ကျွန်တော်တို့ google ကိုရောက်သွားတယ်ပေါ့เนาะဆိုတော့ဒီလိုသွားလို့ရပါတယ်တခါတည်းကျတော့အမြင်တခါတည်းကျတော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဟိုတက်အစ်စ် page အစ်စ်ကိုဖွင့်နေတယ်ပေါ့เนาะ1ကိုသွားလိုက်မှာ page 1ကနေ page 2ကိုကူးတဲ့အခါကျတော့ကျွန်တော်က page ကိုအစ်စ်ဖွင့်နေတာဟာမျိုးဖြစ်နိုင်တယ်မှာအဲ့ဆိုလို့ရှိရင် target ပေါ့ page 2ဆိုတော့ dr g dr equal to ဆို underscore ပါ underscore black ပေါ့အဲ့ဒါသုံးလို့ရပါတယ်အဲ့ဒီကျွန်တော်စမ်းကြည့်ရအောင် page 2ကိုသွားလိုက်လို့ရှိရှင်ကျွန်တော်ဒီမှာ refer လုပ်တဲ့ example ရှိပါတယ်ဆိုတော့ကျွန်တော်တို့ကဒီမှာဟုတ်ပါ target ကို blank ပေးလိုက်ပါအဲ့တော့ကြည့်ရအောင်ဆိုတော့ page 1မှာကျွန်တော်တို့ save လုပ်မယ် save လုပ်မယ်ဆိုပြီးတော့ page 1ကိုသွားမယ်ဟော sorry ကျွန်တော် page 2မှာရေးရေးမိနေဆိုတော့ဒီမှာ page 2ကိုဒီဘက်မှာ save လုပ်မယ် page 2နှိပ်တဲ့ချိန်ကျတော့အသစ်ပေါ့နော်ကျွန်တော် tab အသစ်ခုံသွားတာတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါဒီလိုရေးလို့ရပါတယ်နောက်တစ်ခုကကျတော့ကျွန်တော် page တွေကတအားရှိသွားတယ်ပေါ့နော်ဥပမာအဖြစ်ဆိုကျွန်တော် page 1မှာကျွန်တော်ရေးပါမယ်page เนี่ยตาชีว่าเนาะแล้วเจอ paragraph exercise เนี่ยกูก็ยายครับเดี๋ยวที่มายีได้เนาะเจอ page เนี่ยตาชีว่าเจอยีได้ page เนี่ยตาชีว่าเนาะสอจีได้ตาชีว่าเนาะอปออกตาตองตึกไม่ติดตาดีป่ะแล้วเจอทักไปกูไล่ป่ะเออตากูมั้ยမှဒီလိုမျိုးတအားရှိပါကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ mouse ကို scroll ဆွဲပြီးအပေါ်အောက်ဆွဲရတဲ့ပုံစံမျိုးဖြစ်တတ်ပါတယ်အဲ့တော့အဲ့ဒါကိုရေးလို့ရှိရှင်ဒီမှာအောက်မှာတကူထားလိုက်တယ်ပေါ့နော်အောက်သွားဖို့ဆိုရင်ဒီလို scroll ဆွဲရမှာတော့ ID ကိုပေးလိုက်ပါတယ်ဆိုဒီမှာရှိပါကျွန်တော် HTML စာအုပ်ထဲမှာရှိပါဒါတော့ W3 scroll ကယူထားတာဖြစ်ပါတယ် W3 ကိုကျွန်တော်နည်းနည်းလေးပြင်ပေးထားရမှာပေါ့နော်ဆိုတော့အဲ့ဒါအဲ့ရနေပြီးတော့ဟိုကျွန်တော်တို့ကဒီမှာရေးပေးလို့ရဒီရဲ့ ID ကိုမှတ်ခဲ့လို့ရတယ်ဒါကတော့ button ပေါ့အောက်ဆိုတာ button ပေါ့ this is button ပေါ့လင်းလို့ပြလိုက် BOTT ပေါ့ဆိုလင်းလို့ပြလိုက်ပါအဲ့ရနေပြီးတော့အောက်ကိုသွားခြင်းတယ်ပေါ့နော်အောက်ကိုသွားခြင်းလို့ရှုပ်ရှင်ဒီလိုလေးရေးလိုက်ရပါမယ် AHIEF equal to ကျွန်တော်တို့ကဒါကို ID လို့ပေးခဲ့ပါတယ်မှာတွေ့လားမသိဘူး ID လို့ပေးခဲ့ ID ကိုပြန်ခေါ်ခြင်းလို့ရှုပ်ရှင်ဒီလိုသွားပါတယ် share နဲ့သွားပါတယ် BOTTON button ပါနော် go to button အဲ့ဒါဒီကျွန်တော်စမ်းကြည့်အောင်เนาะကျွန်တော် page 1မှာစမ်းထားတယ်အဲ့ဒါကျွန်တော် page 1သွားလိုက်ပါမယ် go to button ဆိုရင် automatic ဒီ link ကိုသွားပြီးတော့ခေါ်ပြီးပါတယ်ဒါကတော့ internet မှာပါနော် internet ကိုလုပ်လို့ရပါတယ်အဲ့တော့အောက်ကျွန်တော်အောက်မှာတစ်ခုထပ်ရေးပါအောင်အောက်မှာကျတော့အပေါ် LAN ခေါ်ကြည့်အောင် AA ပေါ်ပြန်သွားမှာနော် go to top
ဆိုလို့ရှိရင်အပေါ်ကနေပြီးတော့ဒီဟာကိုထည့်ပေးရမှာအဲ့တော့ဒီမှာအပေါ်မှာလည်းရေးပေးရမှာအေးသူကကြဒီလိုထည့်ပေးရသူကတော့လက်ခံတဲ့နေရာပါနော် ID ကိုပေးထားတယ် ID နဲ့ပြန်ခေါ်တာ top ဆိုတာပြတ်တယ် go to top လို့ကြည့်အောင်အဲ့ဒီချက်ပြန်ပြီးတော့ refresh လုပ်ကြရအောင် go to button ဆိုရင်အောက်ကိုရောက်ပါမယ် go to top ဆိုရင်အပေါ်ပြန်ရောက်သွားပါမယ်အားလုံးကျေးဇူးတင်ပါတယ်